ြင့်ကြီးတွေပေါ်မှာမုတ်ကပြောင်ရောင်လေးနဲ့တဲ့ငယ်လေးတွေဟာတံကဘာတွေမှာရောတောင်ကုန်းပေါ်တွေမှာအထိအထက်လိုက်စီတန်းတက်လို့ဆောက်ထားပါတယ်အဝေးကနေလမ်းမျောကြည့်လိုက်ရင်တော့တွမ်းလာလှုပ်ရှားနေတဲ့လူတွေအ ਨੇ အချင်းကိုပဲမြင်တွေ့ရမှာဖြစ်ပြီးတောင်ကဘာကမြင်အောင်ခဲလိုက်ခြင်းတွေထဲမှာကတော့လူတွေတထောင်လောက်ဟာနေ့ရောညပါမရက်မနာအလှုပ်ရှုပ်နေကြတာကိုတွေ့မြင်ရတာဖြင့်မျက်စိမှာမယုံနိုင်စရာပါပဲအမှန်ကတော့ဒီနေရာဟာဂရင်းနီပြည်ဖားဆောင်မြို့နဲ့အတွဲမှာရှိတဲ့မော်ချီဒီတာကလူခါလူရွာပဲဖြစ်ပါတယ်လူခလူရွာကလူထုတွေဟာပရိသရှာခေကလေးကစက်တင်သူဖော်ခဲ့တဲ့ခဲတတူသူဖော်ရောင်းဝယ်တဲ့လုပ်ငန်းကိုအဓိကစီးပွားရေးလုပ်ငန်းအဖြစ်လုပ်ကင်ရင်ဘဝကိုရည်တည်ရှင်သန်နေကြတာဖြစ်ပါတယ်ခဲသွင်းထဲမှာခက်ခဲစွာနဲ့ခဲသူနေကြတဲ့အလုပ်သမားတွေဟာခဲကျင်းထဲမှာပဲလှုပ်ရှားနေထိုင်ရင်မိမိတို့ရဲ့အသက်အချိန်မီရွေးဆုံးရှုံးသွားနိုင်တယ်ဆိုတာကိုသိကြပေမဲ့မိမိတို့ရဲ့စောင့်ဝင်နေရေးအတွက်ခဲသူဖော်တဲ့လုပ်ငန်းကိုပဲအမိတဟဲပြုတ်ပြီးလုပ်ကင်စားတောက်နေကြရပါတယ်လူခလူရွာကတောင်ဆောင်တနေရာမှာပောက်သူပောက်ပြားတွေနဲ့ခဲတွေကိုဝိုင်းသူနေကြတဲ့လူအုပ်ကြီးတစုကိုမြင်တော့မင်းမြန်းကြည့်တဲ့အခါမှာဧပြီလ24ရက်နေ့တုန်းကခဲကျင်းတစ်ခုထဲမှာဝင်ပြီးခဲထုနေရဲ့မောင်ချစ်ကိုဆိုသူဟာခဲသွင်းပြိုကျလို့ခဲကျင်းထဲမှာပဲပြိခံနေရတယ်လို့မောင်ချစ်ကိုရဲ့တငယ်ချင်းဖြစ်သူရွှေပြုံးကိုကျမတို့မင်းမြန်းခဲ့ရပါတယ်။ကျမထဲထဲဝင်သွားပြီးမှပြန်ထွက်လာတော့ခြေရာနှစ်ရာလုံးထဲထဲမှာရှိတယ်။အဲကျွန်တော်ကတော့ပြန်ခေါ်လာသူ့ထွက်ခိုင်းတော့တမင်းနောက်လူတော့ပြူသွားကျမတို့မြေမြန်ပြီးနောက်အလုတ်ပြန်ဝင်သွားတဲ့အချိန်မှာမြေပြိုကျလို့ရွှင်ပြုံးလဲထမှန်တေဆုံးသွားခဲ့ရပါတယ်မြေအောင်တတုသွင်းထဲမှာနေထိုင်တဲ့တချို့တော့လူတွေဟာလှနဲ့ချီပြီးနေထိုင်အလုတ်လုတ်တာရှိသလိုတချို့ကတော့ပတ်နဲ့ချီနေထိုင်ပြီးအလုတ်လုတ်ကြတာတွေလည်းရှိပါတယ်အကျိုးနဲ့လမုံလေးလာတင်တယ်ဟောအော်ဒီမုတ်ကပြောင်ရောင်နဲ့မိုးထားတဲ့အိမ်အောက်တိုင်းမှာလဲခဲထုနေကြတဲ့လူကိုယ်တာတွေ့ရတတ်ပါတယ်ဒီလူကမပါတဲ့အားကြဟိုထဲဆုလို့ပြေးလာဩထူပြီးဆိုရင်အဲဒီတော့ဟောနေလူကလည်းဆက်ပေါ်လို့တို့မှပြီးဆိုခဲဖြစ်တယ်အဲ့ဒါကိုကုမ္ပဏီနဲ့ပြောင်ရောင်နဲ့တဘူခုနတော့ဟောဖွားပေါင်းအတိမေဇာကကြောဒါမေဇာဘောခဲမေဇာဘောအားပြည့်စင်းစေပြီးဆိုရင်ကြောက်ကားလို့ပြောဘာမှတော့ဟောပြည့်စေပြီးဆိုရင်ဘာမှပြည့်စင်းလေဘာမှမသိဘူးကြောက်ကားလို့ပြောတာမချီဒီတမှာခဲချင်းမတိကန်နေအမှတ်9အထိခဲချင်းကြီး9ခုရှိပြီးကျင်းငယ်ပေါင်း300ကျော်လောက်ရှိပါတယ်ခဲကျင်းဝင်ပေါက်တွေကိုလူတရားစာလောက်ဖတ်လုပ်ထားပြီးအပေါ်ကမြေပြိုမကျအောင်တစ်တုံးတွေနဲ့ထောင်ပြီးထောက်ထားပါတယ်ခဲကျင်းထဲမှာလှုပ်လှုပ်နေကြတဲ့အလုတ်သမားနဲ့အလုတ်သမားတွေဟာတနေ့ကို3000ကျပ်ကနေ7000-8000အထိလှုပ်အပ်ခါရရှိကြပါတယ်ခဲကျင်းတကျင်းမှာဆိုရင်ပေတထောင်ကျော်လောက်ရှိတယ်လို့ကျင်းပိုင်ရှင်တို့ကပြောပြပါတယ်။အဲ့ဒါနဲ့ပြေးသွားမှာကွာ။အခုမောင်းခံစားမလို့။မောင်းရလား။ဟုတ်ပါ။ခဏတပြုတ်ပါပဲ။အခုကနိုင်ဝဲမရှိသေးဘူးကျွန်တော်ခဏတော့မောင်းကြတာ။ဘယ်လိုလဲ။ဒါတော့တော်တော်အဲ့လိုပဲပါ။ကျွန်တော်မဟုတ်ဘူးအခုဒီပူရင်းတဲ့ຢာဒီဖြစ်လာမှတော်တော်ပူသွားတာ။ဆိုပဲတော့အဲ့လိုပြီးတော့မဟုတ်ဘူး။ပေတထောင်ကျော်ပေါ့။ဟုတ်ဟုတ်။တောင်ကျော်တော့ကျွန်တော်ဟိုးအပေါ်မှာဂရင်းနီပြည်မော်ချီတပ်တုသွင်းကို1930ခုနှစ်အင်္ဂလစ်တို့ဗမာပြည်ကိုကိုလိုနီအဖြစ်အောက်ချုပ်ခက်စင်ကရှာဖွေသိရှိခဲ့တာဖြစ်ပါတယ်။အင်္ဂလစ်ခေတ်ကတည်းကသူ့ဖော်ထားခဲ့တဲ့ခဲကျင်းတွေဟာလည်းမော်ချီဒေသခံတွေကယနေ့တိုင်လောက်ကင်စားတောက်နေကြတုံးပဲလို့ငငယ်ကလေးကလောက်ကင်လာပြီးယခုအချိန်မှာပင်စင်ယူသွားပြီဖြစ်တဲ့အသက်65နှစ်အရွယ်ဦးစောတီဟဲကပြောပါတယ်။မရှိမှာတော့ဟာဒီနေကခုချိန်ဒီမှာမလာပြေကြည့်တာခဲဖတ်ထုလုပ်နေတာရှိတယ်။အဲဖတ်ထုလုပ်ငန်းတစ်ပတ်ကပမာဥရောတော့ဒီနောက်ကွန်ပျူတာအင်္ဂလိပ်နဲ့ထင်ပါတယ်။အဲနောက်တော့ပိုက်နေသေးတယ်။အဲ68ခုနှစ်ကစင်မတိမလုပ်ဘူး။အဲကျွန်တော်တရားတော်ချစ်ပြတတ်မှာဖတ်ထုလုပ်နေတာအခြေခံကြိုက်
มจิดีตากาลูกค้าลูยามานิไทยเนดีตาคันริฮาสันสบาไซปิโอลกัยพูมพิเศษด้วยอดีกาแค่ลงงานเบลลกัยนิจายาลับสิปีเซซายริฮาเลแค่กมุนีเนอลูกทมารีอปออมีพิวบีเซยองนิจายาเดโลลูกค้าลูยักวัลลีกาดอเตนยูกาเปียวบาเรแค่เราจงเนี่ยขาเลยลูกเลยกูมีก้าวจ้าใหม่บ่เนาะอันนี้เราลูกแค่เราพูดเราไม่ลูกพูดว่าพูดเราหน้าเนี่ยลงงานสิปีลูกสิเนี่ยดีแต่มาแล้วดูมันแล้วอันนี้ที่ยาวยาวแล้วမချင်းမြို့ကလူထုတွေဟာခဲလုံငန်းကိုပဲအဓိကစီးပွားရေးလုပ်ငန်းအဖြစ်လုပ်ကိုင်ကြတာဖြစ်ပြီးလူနေမှုဘဝဖွံ့ဖြိုးတိုးတက်မှုနဲ့စီးပွားရေးဖြစ်ထွန်းမှုလည်းကောင်းလာပါတယ်ကုန်တင်ကားတွေနေ့စဉ်ရက်ဆက်ဆိုသလိုဝင်ရောက်လေးရှိပါတယ်ဒါပေမဲ့လမ်းပန်းဆက်သွယ်ရေးကတော့အလွန်ဆိုးရွားနေတယ်လို့ဦးစောတီဟဲကပြောပါတယ်ไอ้เนี่ยมันจําๆด้วยคือสมมุติโมชิมาตัดตัวละถั่วตัดตัวเนี่ยปัดได้อ่ะมันจําได้มันนั่นไม่ขึ้นนะโดดไปนั้นเลยพี่พี่มุสุดาโมชิแกนน่ะพี่มุสุดาสิเสื้อราติกันนะโมชิอ่ะอย่างนั้นว่ามีพิเศษไปมั้ยภาษาไทยดาดีดีภาษาเลยสมလုံးစင်စားတော့ပါတယ်အရင်စစ်အစိုးရရောအခုလက်ရှိအစိုးရလက်ထက်မှာပါချက်ရွယ်ဖွံ့ဖြိုးတိုးတက်ရေးအတွက်အကောင့်ထယ်ဖို့လှုပ်ဆောင်ပေးမှုမရှိဘူးလို့လူခလူရွယ်ကအသက်38နှစ်အရွယ်စောအကထူးကပြောပါတယ်လှုပ်တာလုပ်ငန်း quality တအညာလေဖြစ်တယ်လို့လှုပ်တာဒါဖြစ်ဒီလိုကအတိဆုံးအင်္ဂလိပ်ခေတ်တော့ဆိုဒီမူချောင်းကိုလေရေပြောင်းနဲ့တွေ့တာနှစ်ပေါင်း40တော့မပြည့်ဘူးအခုကျွန်တော်တို့ကျင်းလို့တော့ကျွန်တော်ကျင်းနားတော့ကြာပြီမပေါင်းလို့ဒါမဲ့မိုးရွှေကြိုက်ပြက်ပါလေနဲ့ဒီရရလဲဆိတ်လေကျွန်တော်တို့မင်းမလားခါဒီရလဲမင်းမလားဖြစ်တယ်လို့ပဲဟာဒီပြောခေတ္တထုနော်သူတို့ကပြောတော့ဒီမှာတတ်ထုလာထောက်မယ်အကျိုးများရမယ်ဒီတခါအနေကိုဖွံ့ဖြိုးစေရမယ်အဲ့လိုဤမချက်နဲ့လောက်တယ်ဒါမဲ့လက်ရှိတော့လာလောက်တော့နှစ်ပေါင်းတော်ကြာပြီဒီမှာဖွံ့ဖြိုးရေးဆိုတာအဲ့အခေါ်ထဲမှာချီဘူးအခုလက်ရှိမော်ချီဒေတာမှာလောက်ကိုင်းနေကြတဲ့ခဲလုပ်ငန်းကုမ္ပဏီတွေကတော့ရဲသွန်းကျော်ကုမ္ပဏီ KNPC ဥပိုင်ကုမ္ပဏီ KNSP ကျေဖြူတို့ဖြစ်ပြီးအစိုးရစည်းနှုံးနဲ့ဆိုရင်တပိတ်တာကို7,000နဲ့ရောင်းရပြီးမောင်ခိုစေးမှာ8,000ကနေ10,000အထိရောင်းဝယ်နေကြပြီးမော်ချီဒေတာကနေထွက်ရှိတဲ့ခဲတွေကိုအဓိကတရုတ်နိုင်ငံဘက်ကိုတင်သွင်းကြပါတယ်မချီမျိုးကခဲသွင်းတွေမှာမြေပြိုကြပြီးမကြခဏတည်ဆုံးခဲ့ကြရတဲ့ခဲအလုတ်သမားတွေဟာဂရီနီပြင်ကဒေတာခံတွေအပြင်အများအပြားကြောက်ပတောင်မုံရွာနှစ်မောက်နဲ့ထဝယ်ကနေလာတဲ့တိုင်းရင်းသားတွေကလည်းလာရောက်လောက်ကင်ကြတယ်လို့သိရပါဗျာ။အဲ့နဲ့ပါမတော့။ဒါလည်းခုနလိုမျိုးပဲနော်။နည်းပြီးတော့နည်းကြီး။အမလေး။ဟောတတိန်လေးပဲ။ဂရီနီပြမချစ်ဒေရာကလူသားတွေဟာလဲမိမိတို့ဝမ်းစာရေးအတွက်ခဲကိုတွေ့ပြီးဆိုတာနဲ့အန်ဒရယ်ကိုမမြင်တော့ဘဲအသက်ကိုစွန့်သွားရတဲ့လူတွေလဲမနေတော့ဘူးလို့ဒေသခံတွေကပြောသွားပါတယ်ရှင်